အားလုံးမင်္ဂလာပါရှင်။ဒီနေ့ဖတ်ပြသွားမယ့်ဝတ္ထုတိုလေးကတော့ဆရာမင်းလူရဲ့အမတ်တရမုံတိုင်းဆိုတဲ့ဝတ္ထုတိုလေးပဲဖြစ်ပါတယ်ရှင်။အမတ်တရမုံတိုင်းအချိန်နဲ့မျှသူ့ကိုယ်သာတရိယာနေတော့သည်ဟုမပြောလိုပါ။ဒါမျိုးကဖြစ်လည်းမဖြစ်နိုင်ပါ။ဘဝတက်တန်းတစ်လျှောက်လုံးကိုတရိယာချင်းလွမ်းမောတတ်တတ်ခြင်းတို့ဖြင့်သာကုန်ဆုံးသွားစေဖို့ဆိုသည်မှာဘလို့မှသဘာဝမကျသောကိစ္စဟုကျွန်တော်ထင်သည်။လက်တွေ့ဘဝတွင်လှုပ်ရှားအများကြီးရှိသည်။နေ့စဉ်နဲ့အမျှတီးကြမျိုးပဲပြဿနာတွေနဲ့ကြုံတွေ့ရသည်။ဒါတွေကိုဖြစ်ရှင်းနေရခြင်းကပဲအချိန်များစွာကိုတိမ့်ပိုက်ထားသည်။သူနေသူ့ကိုတတ်ဆိုင်မှုရှိမှသာသတိရပြတော်သည်။ကြောင်စင်းကသာမို့အသွားလာရောက်ရခတ်နေသည်။သူတို့ဤတိုလီပက်ကာကလေးသည်လူရှင်းအောင်စောင့်နေရသဖြင့်မထွက်နိုင်သည်။ကျွန်တော်တို့လိုစပီးနေကြောင်တက်သူတွေကတော့ဘဲတန်ကလင်ကလင်ပေးလျင်ကျွမ်းကျင်စွာကွေပတ်ရှောင်းထင်းသွားကြသည်။ကားနီတို့ရောက်သောအခါကားနောက်ပိုင်းမှထိုင်နေသောသူကိုတွေ့ရသည်။လွန်ခဲ့သော၃လရက်ကမှကျောင်းကိုရောက်လာတော့ကျောင်းသူတို့ကလေးဖြစ်ပါသည်သူတို့ကစီကတစုံတရာခုကိုကျွန်တော်မြင်သည်နှုတ်စီကွာစုပ်တလုံးကိုကျိုးနေချပြီးကားနောက်ဘက်မှာဆွဲထားခြင်းပဲတယောက်ယောက်နောက်ထားတာပဲကားထွက်လျင်နှုတ်စီကွာကကလုံကလင်မြည်ပြီးပါသွားပြီဝိုင်းရကြပြီဒါမျိုးကကျွန်တော်လည်းလုံနေကြဒီတခါတော့နှုတ်စီကွာတလန်နေတာကားထွက်သွားလျင်ကောင်းမလေးတော့ရှက်တော်မှာပဲဟုတွေးမိသည်သူ့ကိုတရိပ်ပေးဖို့လဲစိတ်ကူးလိုက်သည်ဟေးဟေးနင်တို့ကတော့မှဘယ်ကောင်နှုတ်စီကွာလာချီထားမှမသိဘူးသူကကောင်ကောင်နားမရှိဟန်ဖြင့်ကြောင်တောင်တောင်ကြည့်နေသည်ဒရိုက်ဘာကြီးကဘာလဲဆိုပြီးဆင်လာသဖြင့်နှုတ်စီကွာကိုလက်ညှိုးထိုးပြလိုက်သည်တော်တော်နောက်ထပ်ကလေးတွေဆိုပြီးဒရိုက်ဘာကြီးကနှုတ်စီကွာကိုဖြုတ်သည်ကျွန်တော်လည်းစပီးကိုနင်းပြီးထွာလာခဲ့သည်သူ့ကိုတစ်ချက်ကြည့်ခဲ့သေးသည်သူကကျွန်တော်ကိုဖျက်ခနဲ့ကြည့်သည်သူ့မျက်လုံးတွေကလက်လက်ကလေးတွေပဲစိုးသားလောက်သတိပြုမိသည်စင်းညံထောင်ရေအိုးစင်ကတယုံယုံဖြစ်နေကြသည်မုံစားစင်းချင်းဖြစ်၍စားကျင်လာစားပြီးရေငတ်သည်ဖြင့်ပြေးလာကြသူများဖြစ်၏ကျွန်တော်ရေတောက်နေတော့သူရရထားကိုမြင်သည်သူသည်ချင်းကန်ဆက်ခါဆွဲသောစားလာတာဖြစ်ပြီးတော်တော်လေးဆက်နေဟန်တူ၏မျက်ရည်ကလေးတွေတောင်လဲနေသည်ပါးစပ်ကလေးဟာစရာစင်းနေတရှူရှူဖြစ်နေသည်နှက်ခမ်းပက်လည်းမှလည်းချွေးဆက်တွေစိုးထွက်နေသည်ကျွန်တော်ရေတောက်ပြီးသားပြီးရေခွက်ကိုလက်ဆင့်ကန်ရတော့မည်တကယ်တော့သူကနောက်မှရောက်လာခြင်းဖြစ်၏တခြားကောင်မလေးနှစ်ယောက်အရင်ရောက်လာတာတို့ရတွင်သူ့ကိုရေခွက်လှမ်းပေးလိုက်သည်ဟိုကောင်မလေးနှစ်ယောက်ကမကြင်မနဲ့ဖြစ်ပြီးပွတ်စီပွတ်စီလို့သည်သူကရေခွက်ကိုလှမ်းယူရင်းရဲပါသည်သူ့တော်တစ်ချောင်းမှာငရုတ်သီးဘက်ကလေးကတ်နေတာမြင်လိုက်ရ၏သူနှင့်အတူကောင်မလေးတစ်ယောက်ကိုပါတွေ့ရသည်သူတန်းနှစ်နှစ်သုံးနှစ်လောက်ငယ်ပြီးရုပ်ချင်းစင်သမီးသူ့ညီမဖြစ်မှန်းသိလိုက်၏သူကပြောင်းမှုတစ်ခုကိုကြိုက်စားရင်းရှာလာသည်ကျွန်တော်ကိုမြင်တော့ပြုံးပြပြီးစားမလားပြောင်းမှုကိုလှမ်းပေးသည်ကျွန်တော်ကခေါင်းခါပြလိုက်သည်သူညီမလေးကအမေကောင်းလေးကရှက်နေသေးတယ်ခြေထိမ်မကကျွန်တော်ကိုကောင်းလေးဟုခေါ်လိုက်သဖြင့်ရဲကျင်သွားသည်သူကသူညီမလေးကိုတထောင်နဲ့တွက်၍နင်းကလေးဆိုတော့ဟန်လုံးပြသည်ခြေထိမ်မကဂယုမဆိုင်နင်းဘယ်နဲ့တန်းရောက်နေပြီလဲဟုမေးသည်အာကကောင်းမလေးပဲသူကလူကြီးကိုပြန်မင်းနေရသေးတယ်တို့ရတွင်ကျွန်တော်ကစိတ်မဆိုးပဲခြောက်တန်းပါခမအမကရောဟုပြန်တော့လိုက်၏ခြေထိမ်မကငါကလေးတန်းငါနာမည်မှတ်ထားခင်မင်းတင့်နေမမကခင်မင်းကြီးကဲနင်းနေငါတို့နဲ့တငယ်ချင်းဖြစ်ပြီနော်ဟုတ်ကဲ့ပါခမညာဒါဆိုရင်သွားတော့မယ်မမနဲ့စကားပြောလိုက်အောင်ဆိုပြီးလက်ခနဲ့ထွက်ပြေးသွားသည်ခလာလာရောက်မှတစ်ချက်လက်ကြည့်ပြီးရှာထုတ်ပြသွား၏တော်တော်တတ်တယ်နော်ကျွန်တော်ကပြောလိုက်၏ဟုတ်တယ်စွာလဲသိပ်စွာတယ်ခင်မင်းမြင်ကပြန်ပြောသည်နင်က6တန်းပြီကမဟုတ်လားဟုတ်တယ်နင်က8တန်းကနော်အင်းချက်ချင်းခင်မင်းရင်းနှီးသွားကြသည်သူကပြောင်းမှုကိုရှင့်ကလေးတစ်ကောင်လိုပင်အလှည့်မြန်စားပြလိုက်သည်အင်းကြီးကြတဲ့လက်နိုင်ပြီးပြန်ထုတ်လိုက်တော့အခါမယမ်းပြားတစ်ထုပ်ပါလာသည်စားမလားဟင်အင်းဘာဖြစ်လို့လဲငါအင်းကြီးကြတဲ့ထည့်ထားတာမို့လို့လားပြောပြီးသူရည်သည်ထိုခိုက်မှာပင်ကြောင်တက်ကောင်လောင်းထိုးပြီးငါတော့မယ်ကျွန်တော်ပြောပြီးလှဲ့ထွက်သူကဟေးဟေးဟုခေါ်လာသည်လှဲ့ကြည့်တော့နင့်နာမည်လဲငါမသိရသေးပါလားဟုတ်တာပဲငါနာမည်ကအစိုးတယ်တငယ်ချင်းတွေခေါ်ကြသလိုပဲပြောပြလိုက်သည်သူကခင်ခနဲ့ရည်သည်သူတို့အဖေလောက်ကဒီမျိုးကိုပြောင်းလာရခြင်းဖြစ်၏သူတို့ကနောက်မှရောက်လာသူများဖြစ်တော့လဲရှိပြီသားတငယ်ချင်းတွေကပိုပြီးခင်မမိသည်ယောက်ျားလေးတငယ်ချင်းတွေလည်းရှိသည်တိုင်းသူ့ကိုမှပို၍ခင်မိတာထူးဆန်းသည်သူညီမခင်မင်းတင်ကကျွန်တော်ကိုတွေ့စားကနှစ်တလုံးကတလုံးပြောတော့လဲခင်မမိကကိုတက်အသက်ကြီးသူကိုယူသေးရမယ်ဆိုတဲ့ဖြင့်ကိုအစိုးဟုပြောင်းခေါ်လာ၏ခင်မင်းမြင့်ကကျွန်တော်ကိုခင်မင်းမုံကပို့ပြီးထူကြသည်ကျွန်တော်ကမှတခြားတဲ့ငယ်ချင်းတွေနဲ့ရောရောဆက်ဆံတာရှိသေးသည်သူကတော့ကျွန်တော်မှကျွန်တော်တယောက်တည်း
Jono gule tulu bai pisa jini. Diya duen jono tu dra shao di kwenye di wala di. Tugu bido tuga mayu. Yena gale mongo go papita le ha shuwa. Jono ga ati bido ka tuga lene bota la di. Shao di kwenye miji bo cha gong di. Jono sisu da di. Ame nga ga sisa ne bida go po cha le. Hau de jono tu ne saka ma biobe ni la de. Tu jono go ba chao sisu ya dale sura go kimi di nga la biobe di. Koso ga maari ne acha ji toa saka biob ni lu de. Ha? Saka biob rapa pili. Shushin saka chao biob rapi. Cha ma bo. Mama ga ma chai bu. Na go tu miari ne cha ji saka ma biob rapu. Bian ko yin. Bian ko me de. Ta nga da bo ba. Tu ya duen tu ne jono bian ko pi toa di. Tu ga. Nenga maari ne saka biob re ka cha yin bese hu pien diya be. Chilo miyao. Ha. Tu ga ye zia yu shen chao biob ra jie ma bo. Nau ko tu ne mkho nero ha. Ame, ho lu ne mkho ya wu, di lu ne mkho ya wu, pyo ya. Ni ngā ngā mi mo lo la. Ni, ngā ta ni mi so yin o, ni u chu na to bi, ati yai de di la. Ta su yin ni, ame mi pya na yu, mi dwi bhe pya ma bhe. Chano ru ni yao cha ma, ati ka pya ta na ga, chano ta cha lu li ne pao na go, tu ma cha che me pya di. Tu chano ko kimi mo ngā le, te ta no la di. Takha takha tu kimi mo go, chao tao chao la di. จนเราเนี่ยเอาเปียตนาพี่บีมาขอมาเปียวไปชี้จ้าเลยจ้าก็เสียใจไปดูมาเขมีเดินพี่ตีลูกนี่ไม่เชื่อพี่จ้าเปียเดินเลยจ้าใส่เข้าจ้าเปียเชื่อใจเนี่ยจุ้ยกงลงแล้วกันดิเสียแล้วเจ้าดอกค่ะไอ้ยินรู้จะพูดด้วยมันนี่พี่จ้ารองกูกูกูคลิปมาหูดอกจ้าตีลาจิมาใส่ไว้ขัดขวางพี่ลาจ้าดิเขมีมือก็รออยู่มาตัวอ่ะทุกทีพี่ตูจนเราก็ตายเอาจ้าเลยอ่ะป้องดีหนึ่งเลย แต่ยังยังนี่นายดอเลยเขมีมีการอปฏิเนมาเต็มมาบ้างแต่ยังเช่นนี้ได้ไหมดิแต่ยังเช่นสุดที่มามันมีอะไรต่อจากเช้าเมื่อพี่ตีหูโซจ้าดิจะน่ากันรอแต่ยังเช่นก็เลนี่จุดที่หูเช่นดิอันนี้น่ามาอันนี้ชินี่ดิมฮอลล่าเสร็จแล้วสามโมงไปพี่บินเอาจังไปยังมีอะไรจะน่าเยอะกว่าจะคู่พี่ลาดิอันนี้ลุงนี่ยังล้วนตลุลุล้วนเนตลุลุท้อตาพี่ตลุลุใส่มาดีเนี่ยเล่าชานี่เจมี่ทุกอย่างก็ตัดตาบุนีแล้วก็ด้วยเจดี ยูชิโยมามารีเน่จะฆ่าสองดีตัวก็รอท้องสั่นใจจะน่ากุมยังเลยวันนั้นอาญาโนซาบิสกายรีมีอาชีพเยอะดีตัวจะล่าล่าเรื่องเทมิดีตัวก็จะน่าเสียเวลาตัวเองตัวพี่มารีก็เป็นบ่สาดเจ้าเยี่ยบดีมารีก็เอ็งเลยสาจูเชนจันดีจูเชนตัวตัวยาแล้วสิเชื่อเรื่องพี่จีบมาทันสองดีสาก็ตัดเชนสาวจ้าเลยเนี่ยท่าดีตัวนี้จะเชนเจ้าดีที่มารียังมาดีแล้วไม่ล่าเราเขมิมีโนย ดูอยู่ปากกาลีพี่นี่ดีกาชิกันมาตัวบาลาดีจันโอมีโนตัวก็พาลูกนี่เลยหูแล้วไม่ดีอบอยู่จิมฮาวด์ดอเล่ปัจจัลลุบงโอจิยุ่ยตีจิมพี่ดีจันโอกาเรายังกันกันพี่บีแล้วเธอก็ตัดเชนสาวก็มีอะไรดีตัวเธอเป็นเดมิโอกาลาดีจอยบาจิโก้กายะคายละฮันดูดีกาจูกันในยาลายตัวก็ตัวเซนลาดีพาเล่พาเล่พาพี่มลุเล่หูตัวก็ไม่ดีตัวมีอะไรมีอะไรแต่เชนสาวก็มีอะไรจริงจีจ้าจีนี่ดีหูเทียย โทรใครได้มาไหมจะน้องกูจะน้องน้าเลยล่ะดิจะน้องมารีกูเช่นนี้ได้ไหมฮะจะน้องเด็กเช่นนี้ได้ก็ตัวอย่างเลยแต่เช่นสาวจะมาเนี่ยทำอะไรสักเรื่องมามารีเนี่ยไม่ได้ไปยี่ท่าดิพามามาจะไหนมาพามาไม่เข้าบ้านเขาจะน้องเปล่าล่ะดิตัวเนี่ยน่ากลัวแค่ไหนเปล่าเลยตัวผมก็อ่อนเสียตีลมเย็นน้ำอยู่จะน้องยังบุดิจะน้องรู้จะไหนมาสาอัดเอาสองพี่ต่อไม่จีวันดีตัวปัทมายาดีหูช่วงจีทามีมาทุเรียพี่ต่อต่อค่ะ พี่เพื่อตัวดีเนี่ยทำอยู่ในเดทยาเลยมารีก็จะน้องสามบีพี่เก๋เขมีมีงูเลยแล้วว่าเพื่อนมาเบียวพี่เก๋สาเลก้ามารีเนี่ยมาตู้นั่นเมโกอาซาทูบีชิบิยาลีมาดียาบูฮูเทนอเจ้าเมพี่เอ๋ทูน่าทูน่าไปมาหรอจะน้องรู้เนี่ยดีปู่ยี่กวนกันตัวดีแต่ในจารอเขมีเดนี่แล้วมาส่งดีตู้ก้ามามาโกตัวกันนี่แล้วน้องสาวกูกำเนื้อหูเบียวดีป้าเพื่อนมาหมดเลย เพื่อนยังงงอ่ะลูกยังยังไม่จันโอตุรุเองก็ตัวดีตัวดีเอาเสียกันละอ๋อที่นี่เอเชียนี่จะเอาตัวยาดีจันโอก็พิจารณาสถานบ่มาเลยตามมาไม่สวยเสียมิวดาสิตัวก็พิจารณาหูพิจารณาตัวเลยตัวสกามยาโก้มาพิจารณาตัวมีชีวิตที่หนาวไปเนี่ยเนี่ยที่จันโอคันละกันยาดีตัวก็จันโอสีสามีเกจันโอก็เลยตัวเลยสามดีที่ดีใจพายยามเลยตัวก็เสียแรงก็นี่เชื่อเบาอ๋อดี จันโอกาต้องนี่เพียบีมาเอาดีจันโอกาจักรตัวจันไหนดูมั่วสาบิสายุติเนี่ยตาจับเพียดีที่ลูนี่ตัวนี่จันโอวิ่งกว่าตัวแกดี
Tuh ga binyai tak tu mada dihu tadi caya di. Aku lalu cang siam aji pilih mabe. Jono di siangkoma alu lalu inga. Tuh ko tuku tuka siapa jem si dole. Cang si lomni wita do siam mabia ko mina. Kayu desa jemi dalo mami. Aku di jono baca enam pilih sura gule koko ko mami miao nidi. Daya maro tuh ko tuya di. Ata dan cang de cang si mabia di. Cang si mabia siao cang si jene jom di. อาจจะบางในแต่เพียงเสียมาไม่เอาเงินเลยใส่จิ้มมีได้ดีเสียมาที่เอาเงินต่อค่ะได้แค่ไหนยังคงได้ดีเงี้ยก็ยังเนี่ยได้ไม่ดูหรอกบูบีเช่นจะลาดีอัตตาเล่บูพิลาดีเทอีพอเป็นพี่ตัวเป็นสุราอโลโลดีเนี่ยดูดีจันโอเนี่ยเนี่ยเช่นไรชาวลาดีจันโอโก้มันมีดีจอบพี่ต่อการนี้ด้วยจันโอยูดีเอชาลาดีดูดีเลยจันโอถูกจำมุจจาต้องเงินเนี่ยพี่ต่ออีเดียกูเดียวจิ้มมีได้ดี Tuh di pasak kali habi, yang hu dodo kali ye yo di. Tengok ah, hau barai. Asuh ba, tuh ga je la di. Tuh ga jama jenno donglo doai. Tuh ga balai. Mama, mami lu la. Jema kimi di ma hu piyo di. Jenno miyana da da di go, go ba da miyana ya di hu tena ya di. Tuh jenye kali nye diyo di, tuh gu bie papi eni li hu ko la yi. Ta mama ya tami li hu kimi di piyo lai do, saka ma da mi ga be jenno di ba bi. Jeno tuko chayna luan mani aba. Loka jima acheta boyue aye jito. Ache la aye me jito. Ache ne dandu aye jito. Gaysa amyaji si de di. Mido bimpiase le so di ma mamiya di da. Anina ma amyashi nira di da di. Luro di le go meleo nira cha dole. Takata li ro tu shi ni jango. Mou nan sen yue dari bida cha. Winkan ya bami. Melu.